အားလုံးပဲမင်္ဂလာပါခင်ဗျာဒီတစ်ပတ်အပိုင်းလေးမှာတော့ပရင်းရင်နဲ့ပတ်သက်တဲ့ထင်ရှားတဲ့ဖြစ်ရမှာအမှုကြောင့်လေးကိုဆွေးနွေးသွားမှာဖြစ်ပါတယ်အဲ့ဒါတော့1980ခုနှစ်တုန်းကပက်ပစီကြောင့်ပြစားလေးပဲဖြစ်ပါတယ်ပက်ပစီကိုလာကနေပြီးတော့မှသူတို့ပက်ပစီကိုလာကိုဝယ်တော့ရင်ပွိုင်းတွေပေးပါတယ်အဲ့ဒီပွိုင်းတွေနဲ့တခြားပက်ပစီတစ်စိမ့်ပါအင်ဂျီတွေပြီးတော့မှလူသုံးကုန်ပစ္
ကြော်ညာလေးတစ်ခုကိုကြော်ညာခဲ့ပါတယ်။အဲဒီကြော်ညာလေးကိုကြည့်လိုက်ကြရအောင်Introducing the new Pepsi Stuff Catalog. Now, the more Pepsi you drink, the more great stuff you're going to get. Sure beats the bus. ကြော်ညာလေးတဲမှာတွေ့တဲ့အတိုင်းပဲကြော်ညာတဲမှာတော့လူငယ်လေးတယောက်က Pepsi တောက်ရင်ရလာတဲ့ point တွေနဲ့သူကအဲ့အဲ့ဒီအခက်ကတော့ထင်ရှားတဲ့ area ကြက်တိုက်လေးတစ်စီးကိုသူစုထားတဲ့ point တွေနဲ့လဲလှယ်ပြီးတော့မှကြောင်းကိုတွားတဲ့ကြော်ညာလေးဖြစ်ပါတယ်။အဲ့ဒီမှာသူက area ကြက်တိုက်လေးကို $7 million တန်ဖိုးရှိတဲ့ Pepsi point တွေနဲ့သူကလဲလှယ်ခဲ့တာဖြစ်ပါတယ်။ Pepsi company ကအဲ့လိုကြော်ညာရိုက်ခဲ့တာကိုတွေးသွားတယ်။လက်လက်ဆိုတဲ့လူပုဂ္ဂိုလ်တယောက်ရှိတယ်။လန်ဒက်ဆိုတဲ့လူပုဂ္ဂိုလ်ကသူကနားလည်လိုက်တာကဘယ်လိုမျိုးလဲဆိုတော့သူက Harrier ချက်တိုက်လေရင်ကြောင့်သူကသိတယ်။ Harrier ချက်တိုက်လေဆိုတာကအက်ခစ်အက်ခါတုန်းကအင်မတန်မှနီးပညာမြင့်မားတဲ့တိုက်လေလို့ပြောလို့ရတယ်။ဘာလို့လဲဆိုတော့အခုမှပုံမှန်အပြင်ခရီးသွားနေရင်တွေဒါမျိုးချက်တိုက်လေတွေကအတက်အဆင်းပြုလုပ်ဖို့အတွက်ကို Runway ဆိုတဲ့ပြေးလမ်းလိုတယ်ပေါ့နိ။အဲ့ဒီပြေးလမ်းမှာတက်တဲ့ခါမှာပြေးသွားပြီးတော့အချိန်နဲ့ပြန်တက်သွားတယ်ပြီးတော့မှဆင်းတဲ့ခါမှာလည်းဆင်းလာပြီးတော့အချိန်နဲ့သွားပြီးတော့မှရက်တယ်ပေါ့ဒါပေမဲ့ Harrier ချက်တိုက်လင်ကြအလိုမျိုးပဲနေ Vertical Landing and Take Off လို့ခေါ်တယ်သူကပြေးလမ်းမလိုပဲနေအသက်အစင်ပြုလုပ်နိုင်တဲ့ဒီမျိုးဖြစ်တယ်တိုက်လင်မျိုးပေါ့လေအဲ့တော့အင်မတန်ဈေးကြီးတယ်အဲ့တော့7 million မကောက်တန်တယ်ပေါ့ဗျာဒါကိုတတိထားမိတယ် Landed ဆိုတဲ့လူပုဂ္ဂိုလ်ကဟာ7 million ဆိုမစိုးဘူးဆိုပြီးတော့သူကလူတွေစုလိုက်တယ်ပြီးတော့မှ Pepsi point 7 million point ရအောင်သူကစုလိုက်စုလိုက်ပြီးတော့မှဒီနေ့သူကဘန်ကိုသွားပြီးတော့မှချက်လက်မှတက်ဆောင်ပြေးလိုက်တယ် Pepsi point 7 million equal to Harrier jet fighter ပေါ့အဲ့ဒါကိုသူက Pepsi ရုံးကိုပို့လိုက် Pepsi company ကအဲ့ဒီချက်လက်မှကိုလက်ခံတယ်ချက်လက်တကယ်တော့လက်မခံပါဘူး Pepsi ကပြောတာကကောင်းလေးတို့မင်းတို့ငါကြော်ညာကိုနားမလည်ဘူးထင်တယ်ကြော်ညာတဲမှာကလုတ်ထားတာတကယ်ကမ်းလန့်ချက်မဟုတ်တလို့တကယ်ပဲ Harrier ချက်ပြီးမယ်လို့ကျွန်တော်တို့ကတိပြုခဲ့တာမဟုတ်ဘူးအဲ့တော့ခင်ဗျားတို့ချက်လက်မှတ်ကိုပြန်ယူသွားပါဆိုပြီးတော့ပြောလွတ်လိုက်ဟုတ်တယ်လေမြန်မာပြည်မှာလည်းကျွန်တော်တို့ကြော်ညာတွေတွေ့ဖူးတယ်မလားကောင်းချောင်တုံးပြီးတော့မှစပင်တွေအင်မတန်မှတန်သွားတာတို့အဒိုရူးလိန်ပြီးမှတကုံသားဖြူသွားတာတို့အဲ့လိုမျိုးကြော်ညာတွေရှိခဲ့တယ်အဲ့ဒါကိုကိုကတကယ်တုံးကြည့်ပြီးတော့မှအသားမဖြူလာဘူးဆိုရင်အဲ့ဒါအသားမဖြူလို့ဆိုပြီးတော့မှတရားစွဲလို့ပဲပြရမလဲเนาะအဲ့ဒါမျိုးပဲလက်နက်တို့ကအဲ့ဒါကိုလက်မခံဘူး Pepsi ရဲ့ငင်းချက်ကိုလက်မခံပဲတူတာရှိနေမှားပြီးတော့ Pepsi company ကိုတရားစွဲလိုက်ပါတယ်တရားရုံးက Pepsi ကိုအနိုင်ပေးလိုက်ပါတယ်ဘာလို့လဲဆိုတဲ့ဟာကိုပိုင်းကားမှာကျွန်တော်ပြန်ပြီးဆွေးနွေးတော့မှာဖြစ်ပါတယ်အားလုံးကျေးဇူးတင်ပါတယ်